အားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့ဖာသဲဂျော့ရှွေထွန်းဖြစ်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာကျန်းစာတမန်တော်လုပ်ငန်းတာဝန်ခံဖြစ်ပါတယ်။ဒီနေ့ကျန်းစာတော်များနဲ့ပတ်သက်ပြီးတော့မှကျွန်တော်ဝေမျှခြင်းတဲ့အချက်ကလေးကိုမူပိုင်ဓာတ်နဲ့ယူကင်ထားပါဆိုပြီးတော့မှကျွန်တော်ခေါင်းစဉ်လေးပေးပြီးတော့မှဝေငှခြင်းပါတယ်။အဲ့တော့ပစ္စည်းတစ်စိတ်အားလုံးမှာသူ့ရဲ့မူပိုင်ဆိုတာရှိပါတယ်။တချင်းရဲ့ပုဂ္ဂိုလ်ကလည်းပဲသူ့တချင်းရဲ့မူပိုင်ရှိပါတယ်။အဲလိုပဲရုပ်ရှင်ဆိုလည်းပဲထုတ်လို့ရင်သူ့မူပိုင်ရှိပါတယ်။အဲဒါဆိုရင်ကျွန်တော်တို့ဒီအသက်ပေးတဲ့ဘုရားသခင်ရဲ့နှုတ်တော်ထွက်စကားတော့ဒီကျမ်းစာအုပ်ရဲ့မူပိုင်ကဘာတူလဲ။အဲ့တော့လူအတွင်းနဲ့တွေးပြီးတော့မှဖြေမယ်ဆိုရင်ရေးခဲ့တဲ့အချိန်ကနှစ်ပေါင်း1500ကာလအတွင်းမှာရေးတဲ့ပုဂ္ဂိုလ်အယောက်40လောက်ကတမကျန်းစာမှာပါဝင်တဲ့အကြောင်းအရာတွေကိုရေးသားခဲ့ပါတယ်။အဲ့တော့ကျမ်းရေးပုဂ္ဂိုလ်တွေထဲမှာဟေရှာယလို့ prophet ရှိတယ်။ပြီးတော့ရင်ဟေဇာယလို့ယဟန်တွေလည်းပဲပါဝင်ပါတယ်။မာသေးလို့အခွန်ခံပုဂ္ဂိုလ်နဲ့ယောဟန်လို့တငါတွေတွေလည်းပဲပါပါတယ်။ပေါလုလို့အပြင်လူနဲ့မိုးဆေလို့လူမျိုးကြီးကောင်းဆောင်ပါဝင်တယ်လို့ရှင်လူကာလို့ဆေးဆရာဝန်တွေလည်းပဲပါပါတယ်။အဲ့တော့အလွှာဘုန်းဆောင်ကနေပြီးတော့မှလူသွားတယ်။မတူညီတဲ့အချိန်မှာရေးခဲ့ကြတယ်။တကြမ်းနဲ့တကြမ်းဆန့်ကျင်မှုမရှိတာကတော့အံဩစရာကောင်းလှပါတယ်။အဲ့တော့တဆူသေးသောဖျားအကြောင်းကိုရေးတယ်။တခုသေးသောကယ်တင်ခြင်းလမ်းဖြစ်တဲ့ခရစ်တော်ဖျားရှင်ရဲ့အကြောင်းကိုတူညီစွာရေးသားနိုင်ခဲ့တာဟာကျမ်းစာရဲ့ထူးခြားချက်တစ်ချက်ပါပဲ။ဒါကရှင်ယောဟန်အခန်းကြီး14အခန်းငယ်6နဲ့တမန်တော်ဝိတ္ထုအခန်းကြီး4အခန်းငယ်12ကိုကိုးကားပြီးတော့ပြောတာပါ။ဟောတမန်ကျမ်းစာအမြင်နဲ့ပြောရမယ်ဆိုရင်ကျမ်းရေးပုဂ္ဂိုလ်တွေကဘုရားသခင်ကိုယ်တိုင်ပဲဖြစ်ပါတယ်။ဝိပုကိုးကွယ်ခြင်းတွေအခန်းအနားတွေမှာကျွန်တော်တို့ဤဒီကဘုရားသခင်ရဲ့နှုတ်တော်ထွက်စကားပြီဆိုတဲ့အသုံးနှုန်းကိုတွင်တွင်ကျဲကျဲအချိန်များစွာသုံးတာကိုတွေ့ရတယ်။ဒါကြောင့်ဖျားသခင်သာလျှင်ဒီတမန်ကျမ်းတော်တော်မြတ်ရဲ့မူပိုင်စာရေးဆရာစာရေးပုဂ္ဂိုလ်ဖြစ်ပါတယ်။ All the scripture is God breathed ။တမန်ကျမ်းစာပါအကြောင်းအရာအလုံးဟာဖျားသခင်ဖွင့်ပြတော်မူတဲ့နှုတ်တော်ထွက်စကားဖြစ်ကြောင်းကိုကိုနကတော်ကတိမောသေဒုတိယစာဆောင်အခန်းကြီး36ဒါဆိုရင်မူပိုင်ကဖျားအဲ့တော့မူပိုင်ပြီးတော့ဒါအကြောင်းလေးကိုဆက်သွားရအောင်အဲ့တော့ဖျားသခင်ရဲ့နှုတ်တော်ထွက်စကားဟာအသက်ရှင်လှုပ်ရှားပြီးတော့မှအသွားနှစ်ဖက်ရှိတဲ့ဓာတ်လက်နဲ့ထက်ပို့ပြီးတော့မှထပ်ပါတယ်ဟေဘေဥအခန်းကြီး4အခန်းငယ်12ဒီနှုတ်တော်ထွက်စကားဖြစ်တဲ့အသွားနှစ်ဖက်ပါတဲ့ဓာတ်ကဘယ်ရာနဲ့မှရှင်လို့မရပါဘူး။အဲ့တော့သခင်ယေရှုဆေးကြောခြင်းမင်္ဂလာခံယူပြီးတော့ဝိညာဉ်တော်ဖျားရဲ့ဗိသိက်ခံပြီးသွားတဲ့နောက်လူသည့်ရှင်ကြောင့်တရားဒေသနာဟောပြောမှုတွေမလုပ်ခင်မှာအဲ့ဒီတောကန္တရမှာရပ်ပေါင်း40တိုင်တိုင်နတ်ဆိုးရဲ့နှောက်ယှက်ခြင်းကိုခံခဲ့ရပါတယ်။အဲ့ဒီအကြောင်းကိုလည်းပဲရှင်မာတေဥခန်းကြီး4ခန်းငယ်9ကနေပြီးတော့မှ17နဲ့တူရှင်မာကုခန်းကြီး1 12 13နဲ့ရှင်လူက4အခန်းကြီး1ကနေ13မှာမှတ်တမ်းတင်ထားတယ်။ကျမ်းသုံးဆောင်မှာမှတ်တမ်းတင်ထားတယ်။ဒါကြောင့်မလို့စာလောင်နေတဲ့သခင်ခရစ်တော်ကိုရန်ထောင်နေတဲ့နတ်ဆိုးကနေပြီးတော့မှကြောက်ခိုးကိုယူပြီးတော့ပေါ်မို့ဖြစ်အောင်လို့ပြီးရင်စာအဲ့လိုအကြံပေးစကားနဲ့သွေးဆောင်ခဲ့ပါတယ်။ဒါပေမဲ့သခင်ခရစ်တော်ကလူဟာမဟုတ်အဖြစ်တာမဟုတ်ဖျားသခင်ရဲ့နှုတ်တော်အတွက်စကားအဖြစ်လည်းပဲအသက်ရှင်နိုင်တယ်ဆိုပြီးတရားဟောရာကျမ်းအခန်းကြီး8အခန်းငယ်3ကိုကိုးကားပြီးတရားစကားနဲ့နတ်ဆိုးရဲ့တိုက်ခိုက်မှုကိုတားဆီးခဲ့ပါတယ်ဒါကိုမကျင့်တဲ့နတ်ဆိုးကတခါခရစ်တော်ကိုတောင်မြင့်ပေါ်ကိုပင့်ခေါ်ပြီးတော့မှတိုက်ခိုက်ပြန်ပါတယ်တိုင်းနိုင်ငံတွေကိုပြတ်သားပြီးမှတော့သူကိုရှ िख ုံးဥချတယ်ဆိုရင်တိုင်းနိုင်ငံအားလုံးကိုပေးမယ်အဲ့ဒီလိုမလုံးပေးပါ
ဒီတစ်ခါမှလည်းပဲဖျားခင်မှတပါအဘေရာကိုမှမကိုးကွယ်ရဘူးတရားဟောရာကျန်အခန်းကြီး6အခန်းငယ်73ဆိုတဲ့ပြဉ္ညာနဲ့ပြက်ပြက်သားသားဆုံးမလိုက်ပြန်ပါတယ်နောက်ဆုံးအကျံကုန်ဂလုံးစားချက်တဲ့သဘောမျိုးနဲ့သခင်ခရစ်တော်ကိုဂျေရုဆလင်ဗိမာန်တော်အထုကနေပြီးတော့မှခုံချဖို့မြောက်ပင့်သွေးဆော်ပြန်မှသွေးဆောင်ပြန်ပါတယ်ဒါကိုခရစ်တော်သခင်ကနောက်ထပ်ပြဉ္ညာတစ်ခုဖြစ်တဲ့သင်းရရှင်ဖျားသခင်ကိုစုံစမ်းခြင်းမပြုရတရားဟောရာကျမ်းအခန်းကြီး6အခန်းငယ်16ဆိုတာနဲ့တံပြန်တိုက်ခိုက်လိုက်တဲ့အခါမှာတိုက်ပွဲကအဆုံးသတ်ပြီးစာရဏဆိုးလည်းပဲအရှုံးပေးလိုက်ရပါတယ်အဲ့တော့ဝစီဗေဒထီတိုင်းရှာအဲ့ဒီဒီဓာဟာအစွမ်းထက်လာပါတယ်ဒါကြောင့်တံပေါ်လူက in fact ဩဝါဒစာဒုတိယဩဝါဒစာမှာအခန်းကြီး6အခန်းငယ်9မှာဝိညာဉ်တော်ဤဓာလက်နဲ့ဤဟုသောဖျားသခင်ဤနှုတ်တော်ထွက်စကားကိုစောင့်ထားကြလောဒီသားကိုတရားသမားတိုင်းစောင့်ထားရပါမယ်တခုတော့သတိပေးခြင်းပါတယ်အဲ့ဒီသားကိုအမြဲတမ်းထက်နေဖို့တွေးဖို့လည်းပဲလိုပါတယ်သခင်ခရစ်တော်ကြင့်တယ်လို့စုတောင်းမြတ်တာချိုးကြံဝါရှောင်ခြင်းတွေဆိုတဲ့ဓာသွေးဆက်ကိုအမြဲတမ်းစောင့်ထားဖို့လည်းပဲလိုပါတယ်တရကအနေနဲ့ပြရမယ်ဆိုရင်စာရဏဆိုးကိုမနှင်ထုတ်နိုင်တဲ့သူ့ရဲ့တပည့်တော်ကြီးတွေသခင်ယေရှုဆုံးမတာလေးကစူတောင်းခြင်းနဲ့အစာရှောင်ခြင်းမပြုသမျှနှဆိုးကိုနှင်ထုတ်လို့မရဘူးလို့ရှမာကုအခန်းကြီး9အခန်းငယ်28မှာခရစ်တော်ဆုံးမတွင်သင်ခဲ့ဘူးပါတယ်ဒါကြောင့်မလို့လူတိုင်းတမချမ်းစာအုပ်လက်မှာထားရှိပါသမားကျမ်းစာတွေကနှုတ်တော်ထွက်စကားတွေကိုနေ့တိုင်းဖတ်ကြားနာယူပြီးတော့မှတရားတရားပွားကြပါတဆင့်တက်ပြီးတော့မှဒီတရားတရားရဲ့ခွန်အားနဲ့စူတောင်းမြတ်တာပို့တာခြင်းအစာရှောင်ခြင်းဝါရှောင်ခြင်းတွေလှုပ်ဆောင်ကြပါဒီလိုသာလှုပ်ဆောင်မယ်ဆိုရင်နေ့စဉ်ကျွန်ုပ်တို့တွေကိုဝါမျိုးဖို့အတွက်ရှင်သစ်လိုမျိုးဟိမ့်ဟောက်ချင်းချောင်းနေတဲ့စာရဏဆိုးကိုနှုတ်တော်ထွက်စကားဆိုတဲ့ဒီဓာတ်တို့ဓာတ်ထုတ်ပြီးတော့မှရင်ဆိုင်အနံယူနိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေပေါင်းတို့ဖခင်ရဲ့နှုတ်တော်ထွက်စကားသူ့ရဲ့မူပိုင်ဓာတ်ကိုကျွန်ုပ်တို့ကင်ဆွဲထားကြပါလို့တိုက်တွန်းနှိုးဆော်ပါတယ်။ကြားနာသူအပေါင်းနှလုံးစိတ်ဝမ်းငြိမ်းချမ်းကြပါစေ။